Hello, hello, my global. Poor man, Chang, and it's you, Zubare. So, I don't know, deep, big, day, but I'm not set down around the set, Lee, Yadi, pretty, yeah, Pesapiarema. The power of your Italy, now, can some up with Giorgio Scalviniga, ACN injury, ya, Tuabido, Lame, Nangan poison, Peter, Nangan, Pian, Wepide, you run around the Sally, Kutoma, Loma, Luech, or my Peter, so be the general Tiare. Naga, Gazama, to a totally who came a corner about the Italy, ma, general, but no. ကစားနိုင်တဲ့ပလေယာမျိုးဆိုတော့ဟိုဒါကတော်တော်လေးတော့နင့်နာတယ်လို့ထင်တယ်ပေါ့ဗျာ left side ဘက်မှာသူမပါလို့ဘာမှတော့အီတလီမှာတော့ဖြစ်သွားမှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်စကယ်ဗီနီကရိုက်ဆန်တာဘက်မှာလေကစားနိုင်တဲ့ပလေယာမျိုးကစားမှာကိုလက်လွတ်လေးရလို့အီတလီအားအလောက်ကြီးတွေပြဿနာတက်သွားမယ်အနေထားမျိုးမှာမရှိဘူးဒါပေမဲ့လည်းလို့ရိုက်ဆန်တာဘက်တို့ပါလို့မှာလည်းပဲဒီကစားမကပြောင်းပြီးတော့ကစားနိုင်စွမ်းရှိတယ်ဆိုတော့ယူရိုပြိုင်ပွဲကြီးနိုင်ငံအတွက်အရေးကြီးတဲ့ပြိုင်ပွ
ောင်းမှတွင်သွားသေးတယ်ပထမပိုင်းမှာနောက်ကျွန်တော်ဒီဒဏ်ရာပြဿနာကြောင့်လဲလဲရတာကလည်းကျွန်တော်မိနစ်80ကျော်မှ84မိနစ်လား85မိနစ်လားမသိဘူးလဲလဲရတာဆိုတော့ဟိုပွဲပြီးဖို့ဘာမှသိမကြံတော့တဲ့အချိန်မျိုးမှာဟိုဒဏ်ရာပြဿနာရသွားတာတော်တော်ကိုကံမကောင်းတာပါဒီကစားမလေးကဟိုအရေးကြီးတဲ့ပွဲလို့ပြောအောင်ကလည်းဗျာချန်ပီယံစ်လိဝင်ခွင့်ကလည်းအက်တန်လာကကျွန်တော်ရနေပြီဟုတ်တယ်မလားအက်တန်လာကကျွန်တော်ရနေပြီယူရိုပါလေးလည်းသူတို့ရတာပဲဟုတ်လားရှင်အဆင့်၄နဲ့လည်းသူတို့ပြီးထားတာပဲဆိုတော့အဆင့်၄နဲ့ပြီးတာတော့မှအီတလီကဒီရာဒီမှာ၅နေရာဝင်ခွင့်ရမှာဆိုတော့အဆင့်၅ထိကျွန်တော်နေအက်တန်လာကဒီပါသွားပြီးသားဆိုတော့ချန်ပီယံစ်လိအတွက်အီတလီစီးရီးယားကနေပြီးတော့၅သင်းဝင်ခွင့်ရမယ်ဆိုတော့ကျွန်တော်ဒီပွဲမှာမကန်ခင်မာရင်းကို69မှတ်သူတို့ရထားပြီးတဲ့အခါကျတော့အက်တန်လာကအဆင့်ပြေနေပြီးသားဒါကြောင့်ဘာကြောင့်များထည့်သုံးလဲတော့ကျွန်တော်မသိဘူးအရေးကြီးတဲ့ပြိုင်ပွဲမျိုးမှာတော်တော်လေးပဲဘယ်သူကမြန် ACL injury ရမယ်လို့ထင်မလဲဟုတ်တယ်မလားဒါကြောင့်ဟိုကံမကောင်းဘူးပေါ့နော်ကစားမလေးပြောကတော့အသက်20ပဲရှိသေးတယ်ဖြစ်တဲ့အတွက်အချိန်တော့အများကြီးကျန်သေးတယ်ဆိုပေမဲ့ငငယ်ရွယ်ရွယ်နဲ့ဒီလိုမျိုး ACL injury ရတယ်ဆိုတာမျိုးကတကယ်တကယ်ပြန်ကောင်းလာရင်အရင်လိုခြေသွမ်းမျိုးမြင်ရပါဦးမလား injury prone ဖြစ်သွားမလားဆိုတာမျိုးကစိတ်ပူပါသေးရာဒါကြောင့်ပေါ့နော်ဒီကျွန်တော်တို့ပရိသတ်တွေရဲ့ကြားထဲမှာဒီကစားမလေးကဒီရာဒီမှာကျွန်တော်တို့အများကြီးဆွေးနွေးခံနေတဲ့ player လေးနော်ဆိုတော့ဘာပဲပြောလာမယ့်နေရာဒီအပြောင်းအရွှေ့ဒီနေရာဒီအပြောင်းအရွှေ့မှာအတင်းကြီးတင်းတင်းကိုပြောင်းတာမျိုးမြင်ကိုမြင်ရမဲ့အနေထားမျိုးမှာ injury ပြဿနာရသွားတယ်ဆိုတော့ကစားမရဲ့ကဏ္ဍကပြီးသွားပြီဆိုတော့လာမယ့်နှစ်ဇန်နဝါရီကျက်မှပဲကစားမတွေကပြန်ပြီးတော့ပါနိုင်မှာပေါ့အက်တန်နာတွေကအက်တန်နာတွေကဆိုတော့အခါကျတော့ဒါကြောင့်ဘာလို့လဲရှိလို့ဒီမှာဆိုလို့ရှင်ဒီကစားမရဲ့အပြောင်းအရွှေ့ကတော့ကျွန်တော်မြင်ရတော့မှာမဟုတ်ဘူးပေါ့ဗျာမြင်ရတော့မှာမဟုတ်ဘူးဆိုတော့ညီကတို့ရောဘယ်လိုမြင်ကြလဲလက်ရှိကျွန်တော်တို့ဒီ Scalvini နဲ့ပတ်သက်လို့ ACN ဒဏ်ရာရသွားပြီအီတလီတို့ကကျွန်တော်ခုနကပြောသလိုပဲကျွန်တော်ဒီဂျီရိုနာကနေပြီးတော့ကာလာဖီယိုရီတို့လိုကစားမတွေကဒီယာဒီမှာခြေသွမ်းပြနေတာပြီးလို့ရှိရင်ဗါလေဘာစတိုနီတို့လိုပလေယာတွေရှိနေတာဖြစ်တဲ့အတွက် left center back မှာ Scalvini မပါနေလို့ဆိုပြီးတော့အီတလီတို့ကပြဿနာဖြစ်မှာမဟုတ်ပါဘူး။ဒါပေမဲ့လည်းလို့ right center back လည်းကစားနေတဲ့သူတယောက်ဖြစ်တဲ့အတွက်
ဆုံးရှုံးမှုကတော့အီတလီတွေကျွန်တော်ကြီးမားတယ်ပေါ့ဗျာကစားသမားတွေလည်းငငယ်ရွယ်ရွယ်နဲ့ယူရိုပြိုင်ပွဲမှာအဓိကနေရာကပါဝင်နိုင်မဲ့အခြေအနေအခွင့်အရေးမျိုးရှိတဲ့အနေအထားမှာလွဲချော်ခဲ့တယ်ဆိုတော့ကံမကောင်းတာပေါ့ဆိုတော့ညီကတို့ညီနေရောစကယ်ဗီနီရဲ့အင်ဂျူရီနဲ့ပတ်သက်ပြီးတော့ဘလူမီညာလေငငယ်ရွယ်ရွယ်နဲ့ ACL အင်ဂျူရီရခဲ့ပြီဖြစ်တဲ့အတွက်ပြန်လာလို့ရှိရင်အရင်လိုခြေစွမ်းမှုပြသနိုင်ကြအောင်မယ်လို့ညီကတို့ထင်ကြလားအီတလီတွေဘယ်လောက်ထိတက်ရောက်မှုကျွန်တော်ရှိစီမေးထင်ကြလဲဆွေးနွေးကြပါအောင်ကြည့်ချပါပြီးတဲ့ညီကများလုံးကိုကြည်တင်ပါတယ်